မထိုးဘူးပေါ့အဲ့လိုလားအပေါ်ပိုင်းကိုကျွန်တော်ဘဝမှာလုံးဝမထိုးဘူးလို့သုံးဖြတ်ထားပြီးမယ်ကျွန်တော်ဘဝရဲ့တစ်စိတ်ချိုးဖြစ်သွားတဲ့အချိန်မှာတော့ကျွန်တော်ဒီအင်းစိန်ရောက်သွားတဲ့တစ်ဖြတ်မှာတော့ကျွန်တော်ဒီဒါကတော့ကျွန်တော်ရဲ့ဒါအမှတ်တရပါနော်တစ်သက်လုံးမမေ့အောင်လို့ဒါထောင်ဝင်အမှတ်ကိုကျွန်တော်ထိုးတာအဒီတစ်ခုပဲကျွန်တော်ထိုးတာအာသက်လုံးလည်းပေါ်ပဲတော့မထိုးဘူးလို့သုံးဖြတ်ထားတာပေါ့